ဆိုတော့ကျွန်တော်အရင်ကရိုက်ခဲ့ဘူးတဲ့မီးတလုံးထိုးတဲ့ portrait တွေမြင်မှုကြမယ်ထင်ပါတယ် ဆိုတော့ဒီအရှိမပြခဲ့တဲ့ပုံနေရပေါ့နော်ကျွန်တော်က lighting တစ်လုံးကိုထိုးပြီးရိုက်မယ်ဆိုရင်ကျွန်တော်ဘယ်ကနေထိုးမလဲပေါ့နော်မီးတစ်လုံးနဲ့နော်မီးတစ်လုံးနဲ့ဆိုတာကိုယ်မှာရှိတဲ့ဒီ speed light လည်းရတယ်ဒါမှမဟုတ် AD 200တို့ဘာလို့တင်မှာ portable ဖြစ်တဲ့မီးတွေပေါ့နော် portable ဖြစ်တဲ့ speed light အသေးလေးတွေပေါ့ဆိုတော့ဟို Godox မှာမဟုတ်ဘူးတခြားဘယ် speed light ပဲဖြစ်ဖြစ် trigger နဲ့သုံးလို့ရတဲ့ဟာပေါ့နော်ဆိုတော့အဲ့ဒီဟာတွေနဲ့ကျွန်တော်ဘယ်လိုရိုက်လဲပေါ့နော်အရင်တော့ဆိုရင်တော့ကျွန်တော်ဒီမီးတလုံးထိုးပြီးရိုက်တဲ့ဟာတွေနဲ့ပတ်သက်တဲ့အကြောင်းတွေကိုရိုက်ပြသင်ပြပေးတဲ့tutorial workshop တွေတော့ကျွန်တော်လုပ်ဖို့တယ်ပေါ့နော်ဒါပေမဲ့အခုဘာလို့အဓိကပြောပြချင်တာလဲဆိုတော့ဒီလိုမျိုးမီးတလုံးနဲ့ပဲရှိတယ်နော်နှလုံးမရှိမီးနှလုံးမရှိဘူးမီးကိုပြောနော်မီးတလုံးနဲ့ပဲရှိတယ်ဓာတ်ပုံကိုdramatic ဖြစ်အောင်ဘယ်လိုမျိုးရိုက်မလဲပေါ့နော်အဲ့လိုမျိုးပုံကိုကြည့်လိုက်တာနဲ့အယောင်ကလည်းမိုက်နေရမယ်တင်မလားမီးတစ်လုံးထိုးထားပေမဲ့ပုံကအဲ့လိုမျိုးမီးနှလုံးထိုးထားတဲ့ပုံစံမီးသုံးလုံးထိုးထားတဲ့ပုံစံပေါက်နေအောင်ဘယ်လိုမျိုးရိုက်လဲပေါ့နော်တော့တကယ်တော့ကျွန်တော်မီးတစ်လုံးထိုးပြီးရိုက်တဲ့ပုံတွေကအရှိကနေမီးထိုးပြီးတော့ကျွန်တော်မရိုက်ဘူးကျွန်တော်အနောက်ကနေပဲမီးထိုးတာဘာလို့အနောက်ကနေမီးထိုးလဲဆိုတော့ဓာတ်ပုံကြီးက flat မဖြစ်တော့အောင်လို့ပေါ့နော်အဲ့ဒီပြောတာတော့လွယ်တယ်ပေါ့နော်ဓာတ်ပုံကိုဒီ portrait ရှေ့ကြည့်နောက်ဝါ portrait ဓာတ်ပုံကိုအနောက်ကနေပြီးတော့လူရဲ့ဒီ subject ရဲ့အနောက်ကနေပြီးတော့မီးထိုးပြီးတော့ရိုက်မယ်ဆိုရင်ဘာတွေသိသင့်လဲပေါ့နော်အဓိကတော့ exposure ကောင်းကောင်းချိန်ညှိတတ်ဖို့လိုတယ်ဒီလားဘာလို့ဆိုကျွန်တော်တို့ကအနောက်ကမီးကို over power ပေးထားရပါတော့ဆိုတော့ကျွန်တော်အခု behind the scene လေးတစ်ခုပြပြမှာပေါ့နော်အဲ့ behind the scene ကိုကြည့်ပြီးတော့နည်းနည်းလေးနည်းနည်း idea ရမယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဆိုတော့အနောက်ကမီးကို power ပြင်းပြင်းပေးပြီးတော့အရှိရလူရဲ့ exposure ကိုနည်းနည်းလေး under ချပြီးတော့ကျွန်တော် ambient တစ်ခုလုံးနည်းနည်းမှောင်ပလိုက်တယ်ပေါ့နော်မှောင်ပလိုက်တော့အဓိကတော့ရှုကင်းပါတယ်လူပါတယ်အနောက်ကကျွန်တော်မီးပြင်းပြင်းပေးထားတဲ့မီးတစ်လုံးရဲ့မီးအယောင်မီးပါဝါထင်ထင်ရှားရှားမြင်ရတယ်ပေါ့နော်ဆိုတော့ဘာဖြစ်လို့အဲ့လိုမျိုးရိုက်ထားလဲဆိုတော့အခုချက်ကြည့်ကြည့်ပေါ့နော် က
Okay behind the scene ကြည့်ပြီးပြီဆိုတော့မြင်ပါပါအခုလိုဒီမှောင်နေတဲ့နေရာအဲ့လိုနေရောင်မရှိတဲ့နေရာ indoor လည်းဖြစ်နိုင်တယ် outdoor လည်းဖြစ်နိုင်တယ်ပေါ့နော်အဲ့လိုမိုင်းဖြစ်နေတဲ့နေရာအဲ့လိုနေရာတွေမှာဘာဖြစ်လို့ဒီလိုမီးထိုးထားလဲဆိုတော့ဒါကျွန်တော်ရိုက်နေကြကျွန်တော်ရဲ့ style ပေါ့နော်အနောက်ကနေမီးထိုးတာပေါ့အရှေ့ကနေမီးထိုးတာမဟုတ်အရှေ့ကနေမီးထိုးရင်ကြတော့လေ saw box တွေပါတယ်နဲ့လူကိုထိုးလို့ရတယ်ဒီလိုမျိုး fade light လုပ်လို့ရတယ် key light main light အနေနဲ့သုံးလို့ရတယ်ပေါ့နော်စတူဒီယိုပုံစံမျိုးစတူဒီယိုထဲမှာရိုက်ထားတဲ့ပုံစံမျိုးထွက်သွားအောင်ရိုက်လို့ရတယ်ပေါ့နော်ကျွန်တော်အနောက်ကထိုးတာဘာလို့ဆိုတော့ကျွန်တော်ကြိုက်တဲ့ portrait style က moody portrait အဆွေးကြီးတွေကြိုက်တာကျွန်တော်ပျော်နေတဲ့ပုံတွေတိတ်မကြိုက်ပုံဆွေးကြီးတွေကြည့်လိုက်အလွင့်ကြီးတွေအမျောကြီးတွေကြိုက်တာအလွင့်ကြီးတွေတော့အဲ့လိုမဟုတ်ပါအဲ့လိုအမျောကြီးတွေမှိုင်းကြီးတွေကျွန်တော်ကြိုက်တာပေါ့နော်ဒါကျွန်တော် style ပေါ့ client တွေတော့မကြိုက်ဘူးပေါ့နော်ကျွန်တော်ကြိုက်တဲ့ style ပေါ့နော်ဒါမဲ့အဲ့လိုclient အလုပ်တွေပါတယ်အပ်တယ်ဒီ commercial တွေ beauty portrait တွေဒီလိုမျိုးဒီ wedding portrait တွေဆိုရင်တော့ကျွန်တော်အမိုင်းတွေမရိုက်ပါဘူးကျွန်တော်အပျော်တွေရိုက်ပါတယ်အပျော်လေးရိုက်တတ်ပါတယ်ဒါမဲ့ကျွန်တော် personally ကြိုက်တာကတော့အမိုင်းကြိုက်တာပေါ့နော် moody ကြိုက်တာပေါ့ဆိုတော့အရှိ behind the scene မှာပြသွားတဲ့ပုံစံတွေကဆိုရင်အဲ့လိုမျိုးနည်းနည်းအုံမိုင်းကြောင်ကြားနေရာတွေမှာလူကိုထားတယ်ထားပြီးတော့အနောက်ကနေပြီးတော့မီးပေးတယ်မီးပေးတော့လေကျွန်တော်အဲ့ဒီမီးကိုအယောင်တက်ထားတယ်ပေါ့နော်ကျွန်တော် gel တက်ထားတယ် gel ကြိုက်တဲ့အယောင်တက်လို့ရရပေါ့နော်ဒါမဲ့အဲ့လိုနေဘက်မှိုင်းနေတဲ့အချိန်မှာ gel တက်ရမယ်ဥစ္စာကတော့တေးကြတာတော့အဝါသွင်းမှုလိမ်မော်ပဲပေါ့နော်ဘာလို့ဆိုတော့နေရောင်ကိုပြန်ပြီးတော့လိုချင်တဲ့ angle နဲ့ပြန်ထိုးတဲ့ပုံစံမျိုးပေါ့နော်ကျွန်တော်အရှိကကျွန်တော်သင်ခဲ့တဲ့ကျွန်တော်class တွေ course တွေမှာလည်းကျွန်တော်ပြောပြပို့ပါတယ်အဲ့တော့ရိုက်ပြီးထွက်လာတော့ဒီလိုပုံကြီးတွေထွက်လာတယ်ဗျာသိလားပြင်းစရာကောင်းတဲ့ပုံကြီးတွေထွက်လာအဲ့လိုပြင်းစရာကောင်းတာမှာပုံကြီးကဘာအနှစ်သာရမှမရှိတဲ့အယောင်မရှိ contrast မရှိတဲ့အဲ့လိုမျိုးwhite balance ကြည့်လို့မကောင်းအဲ့လိုမျိုးပုံကြီးတွေထွက်လာတာပေါ့နော်ဘာလို့ဆိုဒါ raw မလို့ဒီလိုမျိုးပုံစံတွေထွက်လာတာပေါ့နော်ဆိုတော့ raw နဲ့ရိုက်မှလည်းပြန်ပြီး edit လုပ်လို့ရမှာပေါ့နော်ဆိုတော့အဲ့လိုရှိတယ်ကျွန်တော်တကယ်တော့ဓာတ်ပုံရိုက်တာ90%ပဲကောင်းတာပေါ့နော်ကျွန်တော်ထင်တာပေါ့နော်ကျွန်တော်ရိုက်တဲ့ပုံတွေက 100% ပါဆိုရင်photography နဲ့ editing မှာဆိုရင် photography က90%ပဲကောင်းတာ editing ကနောက်90%ကျွန်တော်ထပ်ဖြည့်တယ်ပေါ့နော်ဆိုတော့ editing ထပ်ဖြည့်လိုက်တဲ့အချိန်မှာပုံကဒီပုံကနေပြီးတော့ဒီပုံဖြစ်သွားတယ်ဘာကြောင့်လဲပေါ့နော် editing ကိုကျွမ်းကျင်တက်ဖို့လိုတယ်ပေါ့နော်ဒါဓာတ်ပုံဝါသနာရှင်တွေကိုပြောပြတာပေါ့နော်ဆိုတော့ဟုတ်ပြီဒီ editing technique တွေထဲမှာဘာ technique ပါလဲဆိုတော့ split toning technique ပါတယ်သိလား split toning ဆိုတာဘာလဲဆိုတော့ tone တွေကို split လုပ်လိုက်တာ split လုပ်လိုက်တယ်ဆိုတော့ချားလိုက်တော့ဘာဖြစ်သွားလဲဆိုတော့ငကိုတွေကလည်းမီးတစ်လုံးအနောက်မှာခံပြီးတော့ရှူခင်းနဲ့လူနဲ့ကြားမှာမီးတစ်လုံးထည့်ပြီးတော့ချားပြီးသား split လုပ်ပြီးသားအဲ့ဒါမှအယောင်နေနဲ့ထပ်ပြီး split ထပ်လုပ်ထားတာပေါ့နော်ဒီလိုမျိုး editing technique တွေကျွန်တော်ဘယ်လိုလုပ်လဲပေါ့နော် online workshop လုပ်ပါမယ်ကျွန်တော် night school အနေနဲ့မဟုတ်ကျွန်တော် high school အနေနဲ့ကျွန်တော်တယောက်တည်းပေါ့နော်ဆိုတော့ online workshop မှာအဓိကဓာတ်ပုံကိုဘယ်လိုမျိုးပြင်လဲပေါ့နော်ဆိုတော့ကျွန်တော်ရဲ့ဓာတ်ပုံတွေကဒီလိုမျိုး color တွေကိုဘယ်လိုရအောင်လုပ်လဲပြီးသွားရင်ဒီလိုရိုက်ထားတဲ့ပုံတစ်ပုံကိုဘယ်လိုမျိုး color ချိန်ရမလဲဆိုတော့mindset ပေါ့နော်ဘယ်လိုစဉ်းစားရမလဲဘယ်လိုမျိုးချိန်ရမလဲသိရမလားဘယ်လိုလေးလာမလဲဆိုတဲ့ဟာတွေပေါ့နော်ပြီးတော့အခုကျွန်တော်ဒီ color နဲ့ပတ်သက်တဲ့ workshop ဖွင့်ရင် photography အကြောင်းပါမယ် color grading အကြောင်းပါမယ် color grading ဆိုတာ photo color grading ပေါ့နော်အဓိကတော့ Lightroom ထဲမှာ color ဘယ်လိုချိန်လဲပေါ့နော်ကျွန်တော်အဓိက color ချိန်တာ Lightroom နဲ့ပဲချိန်တာပေါ့နော်ဆိုတော့အဲ့ဒါတွေပါမယ်ပြီးသွားရင်သင်တန်းသားတွေရဲ့ရိုက်ထားတဲ့ဓာတ်ပုံတွေပေါ့နော်ဆိုတော့ကျွန်တော်ရဲ့ high school ကဒီအခုဖွင့်မဲ့ workshop မှာ join မဲ့သူတွေဓာတ်ပုံဆရာကြီးလည်းပါနိုင်တယ်ဓာတ်ပုံဝါသနာရှင်တွေလည်းပါနိုင်တယ်ဒါမှမဟုတ်လည်းအဲ့လိုအပျော်လေးလာခြင်းတဲ့လူလည်းပါနိုင်တယ်ပေါ့နော်ဟွန်တီနေပြန်ဆိုတော့အပျော်လေးလာခြင်းတဲ့သူတွေလည်းပါနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒီသူတွေရိုက်ထားတဲ့ဓာတ်ပုံတွေကိုကျွန်တော်က color ကတော့ဘာလို့နေတယ် lighting ကတော့ဘာလို့နေတယ်ရိုက်ထားတာတော့ဘာလို့နေတယ်ဆိုတော့
ကျွန်တော်တယောက်တည်းဝေးပင်လုပ်ပေးမဲ့ဟာပေါ့နော်ဆိုတော့ပုံနေဘလောက်ယာချီပဲစီဗျာကျွန်တော်ယာချီကိုကျွန်တော်ဒီ community တစ်ခုဖွဲ့ပြီးတော့ကျွန်တော်ဝေဖန်ဆုံးဖြတ်ပေးမယ်ပေါ့နော်ဆိုတော့မကြခင်အချိန်တွင်းမှာကြီးညာပါမယ်online workshop fees လည်းဘယ်လောက်မှတော့မရှိပါဘူးတောင်းကနန်းပဲရှိမှာပါတောင်းကနန်းပါပဲအဓိကတော့ဓာတ်ပုံကတော်တော်များများရိုက်တတ်ကြတယ်ဗျဓာတ်ပုံဆရာတွေအများကြီးကျွန်တော်တွေ့တယ်ပေါ့နော်ဆိုတော့ကျွန်တော်အသက်အရွယ်နဲ့ဆိုရင်ဒါကျွန်တော်ကအခုတက်လက်ကြီးပြီဗျာလူငယ်ဓာတ်ပုံဆရာတွေကိုကျွန်တော် welcome လုပ်တယ်ဗျာလုပ်တယ်ဆိုတဲ့အချိန်မှာသူတို့ရဲ့ရိုက်တဲ့ဟာတွေကတော့အဆင်ပြေတယ်ဆိုပေမဲ့ကာလာပိုင်းမှာလိုအပ်နေတဲ့အရာတွေအများကြီးကျွန်တော်တွေ့ရတယ်ပေါ့နော်ကျွန်တော်ဆရာလောက်တာတော့မဟုတ်ပါဘူးကျွန်တော်အကိုကြီးတယောက်အနေနဲ့ကျွန်တော် sharing လုပ်ပေးမှာပါကျွန်တော်ဆရာကြီးမဟုတ်ပါဘူးကျွန်တော်ဆရာခေါ်ရလဲကျွန်တော်မကြိုက်ပါဘူးကျွန်တော်တွေ့တဲ့များလူတွေဆရာခေါ်ရင်လဲကျွန်တော်ဆရာမခေါ်နဲ့လို့လည်းကျွန်တော်ပြောပါတယ်အဲ့ဒါပါပဲဆိုတော့အသေးစိတ်ကိုထပ်မံပြောကြားပေးတော့ပါမယ်ဘိုင်ဘိုင်အားလုံးပဲစသရကူးဆက်ကြပါလေတွေရန်တိုက်နေပါတယ်မုံတိုင်းတွေလည်းရှိနေပါတယ်ဒါပေမဲ့ကြိုတင်ပြင်ဆင်တော့အဆင်ပြေမှာပါ